Hello, welcome back to you guys. ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ S ကို sentence တွေထဲမှာဘယ်လိုမျိုးအသုံးပြုရမလဲဆိုတာလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်။ Okay เนาะကျွန်တော်တို့ S ကိုဒီနေ့ဗီဒီယိုလေးလေ့လာပြီးသွားရင်ဒီသင်ခန်းစာလေးလေ့လာပြီးသွားရင်ကျွမ်းကျင်စာအသုံးပြုသွားနိုင်ပါလိမ့်မယ်။ Okay ဒါဆိုရင်ကျွန်တော်တို့စပြီးသွားကြည့်မယ်เนาะကျွန်တော်တို့က S ကိုအဓိကအားဖြင့်တော့ကျွန်တော်တို့ကနှစ်နေရာမှာသုံးနေပေါ့เนาะဒါပေမဲ့ကျွန်တော်ဒီမှာတော့သုံးဖို့ဖော်ပြပေးထားတဲ့ area လေးတစ်ခုထည့်ပေးထားတယ်ပေါ့နော် Okay ဒီမှာကြည့်မယ်ကျွန်တော်ပထမဆုံးအနေနဲ့ ask အနက်အဓိပ္ပာယ်တွေတော့သိဖို့လိုတယ် ask ဆိုတာကဘာပြောတာလဲဆိုတော့ကျွန်တော်ကအရှာတော့တခြားနောက်ထပ်အဲ့လိုမျိုးပြောတာ Okay နော်ဒါဆိုရင် ask အနက်အဓိပ္ပာယ်ကဘာလဲဆိုရင်အရှာတော့တခြားတော့နောက်ထပ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုလိုတယ် Okay ဒါဆိုရင်သူ့ကိုသုံးလို့ရတဲ့အရှိန်ကြီးရရှိတယ်ကျွန်တော်အောက်မှာဒီမှာရေးပေးထားတယ်နော် The word as is commonly used to indicate an alternative or an additional item or possibility. Okay เนาะသူ့ကိုသုံးလို့ရတာကဒီ s ကိုသုံးလို့ရကျွန်တော်ဒီမှာအဝါရောင်လေးတွေနဲ့ highlight ကိုပေးထားတယ်။ဘာလို့လဲဆိုသူ့ကိုသုံးလို့ရတယ်ဆိုတဲ့အရာလေးတွေတစ်ခါလေးသိအောင်လို့ပေါ့နော်။သူ့ကိုဘယ်လိုသုံးတာလဲဆို alternative တွေအတွက်သုံးရှင်တဲ့အခါမှာသုံးတယ် additional item တွေကိုပြောရှင်တဲ့အခါမှာသုံးတယ်ဒါမှမဟုတ် possibility ပေါ့နော်။ဒါမှမဟုတ်ရင်ဒါဆိုတဲ့ဒီလိုမျိုး possibility တွေကိုပြောရှင်တဲ့အခါမှာလည်းသုံးတယ်။ Okay ဒါဆိုရင် s ကိုသုံးတာကကျွန်တော်တို့ကပထမဆုံးတစ်ခုအနေနဲ့သုံးတာက s ကိုဘာနဲ့တွဲသုံးရလဲဆိုတော့ s ဒီတစ်လုံးတည်းပြီးတော့မှမရှိပါဘူးเนาะ s ဒီတစ်လုံးတည်းသူမသုံးဘူးသူ့ကိုသုံးတယ်ဆိုဘယ်လိုတွဲသုံးလဲဆိုတော့ဒီမှာသူ့ကို indefinite pronoun တွေနဲ့တွဲသုံးလို့ရတယ် Okay เนาะဘာလို့တစ်ခုကဘာလို့တာလဲဆိုရင် s ကိုကျွန်တော်တို့က indefinite pronoun တွေနဲ့တွဲသုံးလို့ရတယ် Okay indefinite pronoun ဆိုတာဘာကိုပြောတာလဲဆိုရင်ကျွန်တော်အောက်မှာရေးပေးထားတယ် indefinite Okay เนาะ anybody nobody someone anything nothing somehow somewhere เนาะနောက်ပြောလဲဆိုရင် now here အဲ့လိုမျိုးလေးတွေပေါ့เนาะဒါဆိုရင်သိရမှာက indefinite pronoun ဆိုတော့ကျွန်တော်တို့ကဘာမှရေရာမှုမရှိတဲ့အရာတွေတဲ့အဲ့လိုမျိုးဆိုလိုတယ်ဥပမာကျွန်တော်အောက်မှာကြည့်ရင်သိသွားလိမ့်မယ် Okay เนาะသူ့ကိုဘယ်လိုတွဲသုံးတာလဲဆိုတော့ဒီကျွန်တော်တို့က as ဆိုတဲ့ဒီ words လေးကဘေးရဲ့နောက်မှာလိုက်နေဆိုဒီ indefinite pronoun တွေရဲ့နောက်မှာလိုက်ပြီးသုံးရတယ်ဥပမာဒီမှာ example လေးတွေကြည့်သိလိမ့်မယ်เนาะဒီမှာ example မပြောခင်မှာကျွန်တော်တွဲပြောပြပေးမယ် nobody else เนาะ anybody else someone else anything else အဲ့လိုမျိုးလေးတွေလာတယ် Okay nobody else ဆိုရင်တခြားဘယ်သူပဲဖြစ်ဖြစ်เนาะanybody else ဆိုရင်တခြားဘယ်သူပဲဖြစ်ဖြစ်အဲ့လိုမျိုး someone else ဆိုရင်တခြားဘယ်တရားရောက်ပဲဖြစ်ဖြစ်အဲ့လိုမျိုးပုံစံတွေပေါ့နော်အဲ့လိုသူ့ရဲ့အတိတ်ပဲကတော့အရှာတော့တခြားတော့နောက်ထပ်စသဖြင့်ထားနေပဲတော့မှာ Okay ဒါဆိုရင်ဥပမာလေးသွားကြည့်လိုက်မယ် For example if there's anything else you need Okay နော် if there anything else you need ဆိုဒီမှာမင်းလိုအပ်တာเนาะမင်းမာရှင်တာ needs ကိုကြတော့ကျွန်တော်ကဒီမှာလိုအပ်တာလို့လည်းပြောလို့ရတယ်လို့မာရှင်တာလို့လည်းပြောလို့ရတယ်ပေါ့เนาะ if there anything else you need မင်းလိုအပ်တာတခုခုညာ anything ဆိုတော့ပေါ့เนาะတခြားရပြောเนาะ anything else တခြားတစ်ခုရှိသေးလားเนาะလိုအပ်တာတစ်ခုရှိသေးလားလို့မေးတာအဲ့လိုမျိုးเนาะလိုအပ်တာတခြားတစ်ခုရှိသေးလားဟုတ်ကဲ့เนาะတခြားလိုအပ်တာရှိသေးလားအဲ့လိုမျိုးတွေမင်းလိုအပ်တာတခြားရှိသေးလားအဲ့လိုမျိုးတွေမှာသုံးတယ် Okay နောက်တစ်ခုအနေနဲ့က we will call someone else if you prefer Okay เนาะ if you prefer မင်းနှစ်သက်မယ်ဆိုရင်မင်းဆန္ဒရှိမယ်ဆိုရင် Okay we could go ဘာလို့လဲ someone else တခြားသောနေရာကိုသွားရှင်နေတယ်เนาะငါတို့တခြားသောနေရာကိုသွားကြမယ်သွားလေအောင်အဲ့လိုမျိုးတွေပြောတာ Okay เนาะဒါဆိုရမယ်เนาะဒါဆိုရင်နောက်တစ်ခုအနေနဲ့ဒီမှာကြည့်ပါမယ် does someone else you want to come Okay เนาะ does someone else you wanna come Okay เนาะတခြားတယောက်ရောက်ဒါလာဖို့လာရှင်လား Okay เนาะ anyone's at တခြားသောတယောက်ရောက်เนาะတခြားသောတယောက်ရောက်လာရှင်လား Okay တခြားသောတယောက်ရောက်လာရှင်လားဒါမျိုးကိုမေးတာ Okay နောက်တစ်ခုအနေနဲ့က did you see anybody else in here Okay မင်းဒီမှာတခြားတယောက်ရောက်ကို anybody ဆိုတာတခြားသူเนาะ body anybody တခြားတယောက်ရောက်ကိုကျန်တော့တခြားတယောက်ရောက်ကိုဒီမှာမြင်ခဲ့လားလို့ဒီမှာတခြားရောက်ကိုမြင်ခဲ့လားနောက်တဲ့တခြားတယောက်ကိုမြင်ခဲ့လားလို့ဒါမေးတဲ့အခါမှာသုံးတယ် Okay เนาะဒါဆိုရင်သိရမှာကသူရဲ့အဓိပ္ပာယ်ဒီအရှားသုံးလို့လည်းပြန်လို့ရတယ်နောက်ထပ်လို့လည်းပြန်လို့ရတယ်ဒါပေမဲ့ဒီနောက်ထပ်ဆိုတာကဘယ်လိုနေရာမှာသုံးလဲဆိုတော့ဒီ additional item တွေမှာပဲသုံးတာပါဒီမှာကကျွန်တော်တို့အရှားသုံးဆိုတဲ့ net debit တွေနဲ့ပြောလို့ရတယ်ဥပမာကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်ဒီဟာလေးအရှားသုံးနဲ့လိုက်ပြောလို့ရတယ် someone else အရှားတယောက်ရောက်အဲဒီနော်
anything as in and တခြားတစ်ခုခုเนาะအဲ့လိုမျိုးเนาะ nothing ဆိုရင်တခြားဘာမှအဲ့လိုမျိုး someone else ဆိုရင်တခြားဘယ်နေရာမှအဲ့လိုမျိုးပေါ့เนาะဒါဆိုရင်တခြားတနေရာကိုငါတို့သွားမယ်အဲ့လိုမျိုးပုံစံပြောတယ်ဒါမယ်เนาะဒါဆိုရင်သိရမှာက s ကိုပထမဆုံးနဲ့တွဲသုံးတာဒီကျွန်တော် indefinite pronoun တွေနဲ့တွဲသုံးပါတယ် okay ဒါဆိုရင် indefinite pronoun ဘယ်လိုနေရာပဲတွဲသုံးတော့ဒါဆိုရင်သုံးတတ်မယ်ထင်တယ် okay နောက်ထပ်သုံးတဲ့နေရာကိုသွားလိုက်မယ်နောက်တစ်ခုအနေနဲ့သုံးတာကသူ့ကိုဘာလို့လဲဆိုရင်ဒီ interrogatives တွေနဲ့တွဲသုံးတယ်။ဘာပြောရလဲဆိုတော့သူ့ကိုကျတော့အမေးနံစာပေါ့နော်။အမေးနံစာတွေနဲ့တွဲသုံးတယ်။ font လေးတွေကလွဲနေလို့ပါပြင်ပြီးကြည့်လိုက်နော်။ဥပမာ how what where who and why စသဖြင့်ဒီတွေမေးခွန်းတွေကိုပြောလို့ရတယ်။ okay အဲ့လိုမျိုးလေးတွေနဲ့တွဲသုံးတယ်။ okay နော်။ဒါဆိုရင်ကျွန်တော်တို့ကကြည့်ကြည့်မယ်။ how as နော်ခုနလိုပဲတခြားဘယ်လိုเนาะတွဲသုံးတဲ့အရာလေးကြည့်မယ်เนาะကျွန်တော် s နဲ့ပဲတွဲသုံးပါ what s ဆိုရင်တခြားဘာတခြား where s ဆိုရင်တခြားဘယ်နေရာ who s ဆိုရင်တခြားဘယ်သူ why s ဆိုရင်ဘယ်လိုလဲတခြားဘာကြောင့်အဲ့လိုတခြားသောဘာကြောင့်ဒါမှမဟုတ်တခြားဘာကြောင့်အဲ့လိုမျိုးပုံစံလေးတွေနောက်ထပ်ဘာကြောင့်ဒါမျိုးလေးတွေနဲ့ပါပြောရဥပမာ for example လေးကြည့်လိုက်မယ် what else can we do ငါတို့လုပ်နိုင်တာဘာကြံသေးလဲဘာကြံငါတို့လုပ်နိုင်တာဘာကြံသေးဘာကြံလဲအဲ့လိုမျိုးเนาะနောက်တစ်ခုအနေနဲ့ကြည့်မယ် where else have you been okay เนาะမင်းရောက်ပြီးတဲ့ဘယ်နေရာရောက်ပြီးတဲ့ကြံသေးလဲ have you been ဆိုတာရောက်တာမျိုးเนาะ happy and မင်းရောက်ပြီးတဲ့နေရာ where else ဆိုတော့တခြားဘယ်နေရာကြံသေးလဲမင်းရောက်ပြီးတဲ့နေရာတခြားဘယ်နေရာကြံသေးလဲအဲ့လိုမျိုးပြောတာနောက်က what else do you want to order okay เนาะ do you want to order မင်းတခြားဘာမှရှင်သေးလဲ what else ဆိုတော့တခြားဘာမှရှင်သေးလဲ do you want to order what else do you want to order တခြားဘာမှရှင်သေးလဲ who else is coming to the party who else ဆိုတော့ဘယ်သူကြံသေးလဲ is coming to the party party ကိုလာဖို့ဘယ်သူကြံသေးလဲ okay เนาะအဲ့ဒီမျိုးမှာသုံးတယ်ဥပမာနောက်ဆုံးတစ်ခုအနေနဲ့က it's not this then what else okay เนาะဒါမဟုတ်ဘူးဆိုရင် what else ဘာလဲဘယ်ဥဒလဲအဲ့လိုမျိုးဒါကတော့ alternative အနေနဲ့သုံးတယ်เนาะဟောက်က alternative အနေနဲ့ဥပမာထားပါကိုကရွေးလိုက်တာတော့တခြားက customer တယောက်ကကိုယ့်ကို TBC ပေးလိုက်တယ်ဒါပေမဲ့ကိုကဒါမကြိုက်ဘူး it's not this ဒါမဟုတ်ဘူးဒါဆိုရင်သူက customer ဘာပြောလဲမှာ what else ဘာလဲဘယ်ဥဒလဲဒါမျိုးပြောတာကျန်တခြားဘယ်ဥဒလဲအဲ့လိုမျိုးကိုပြောတဲ့အခါမှာတော့ okay နောက်ဆုံးတစ်ခုအနေနဲ့ကတော့ဒါက idiom ပါ or as လို့တွဲပြီးမှတ်ထားလို့ရတယ်သူ့ကိုမြန်မာလိုပါတာပြန်မယ်ဆိုတော့ဒါမှမဟုတ်ရင်လို့ပြောတာ okay เนาะဥပမာကြည့်ကြည့်မယ် for example finish your homework or else you can watch TV okay เนาะအိမ်စာပြီးအောင်လုပ် or else ဒါမှမဟုတ်ရင် you can't watch TV မင်း TV ကြည့်လို့ရမှာမဟုတ်ဘူးအဲ့လိုမျိုးပြောတာ okay နောက်ကြမယ်เนาะ hurry us or else you will be late okay เนาะမြန်လို့ or else ဒါမှမဟုတ်ရင်မင်းနောက်ကျလိမ့်မယ်ဒါမျိုးတွေပြောတာ okay ရမလားရမယ်ထင်တယ် I hope this lesson is really benevolent for you